ကျွန်တော်တို့ကုညီကြမယ်ဘာလို့ကုညီမလဲနိုင်နေသူတရားကြီးဆိုပြီးတော့ကြီးစံနေနဲ့တမိုင်းရေးချင်ကြသလားဟောဒီကြောင်းသားမျိုးဆက်ကောင်မအဲ့ဒီတရားကိုမင်းလို့ရမယ်နိုင်နေသူတရားကြီးဆိုပြီးအမြောက်တွင်နဲ့တမိုင်းရေးချင်ကြသလားကောင်းငင်ဘောကမိုးဆက်တွေ၆ခန်းမှာအဲ့ဒီတမိုင်းကိုမင်းလို့ရမယ်တရားတဲ့သူသာနိုင်ခြင်းဟေ့ကိုကျင်မိပါဂျေဇုတမန်ရှင် ကိုတိုင်းသားတွေညီရလာဟဲ့ညီရလာဟဲ့ကိုတိုင်းသားတွေညီရလာဟဲ့ညီရလာဟဲ့အခုကျွန်တော်တို့ဒီကနေ့အားလုံးကိုစားခွင့်ချွေးလိုက်တယ်စလိုက်ဒီမှာဦးဂျီမီနဲ့ရဲဘော်တွေအားလုံးကိုပြောမယ်တင်းတို့ရဲ့ဝိညာဉ်တွေဟာတင်းတို့ခန္ဓာကိုယ်တွေကျွေသွားပေမဲ့တင်းတို့ရဲ့ဝိညာဉ်တွေဟာကောင်းငင်ပေါ်မှာအမြဲတမ်းရှင်သန်နေတယ်အမြဲတမ်းရှင်သန်နေတယ်အမြဲတမ်းရှင်သန်နေတယ်တင်းတို့ရဲ့
Thank you.